သချင်းနာမည်လေးကဒီဘွားဒီမြပေါ့เนาะဒီအမတော့အမသချင်းနေကတော့အသက်ကွယ်သချင်းနေပဲဒိုင်ဘိုဆိုတော့လေဒါပေါ်တင်မဲ့ပြောလိုက်ပါအဲစနိုက်ကျော်သွားခံရတာပေါ့စနိုက်ကျော်သွားခံရတာကွာအလုပ်ရှင်သားဒီအဲဒီကတော့အမကျောင်းအတူတူရေးတဲ့စက်တူသားပါဝင်ပြောလို့ရတာပါတယ်ပါပါ single mom လို့လည်းပြောလို့ရတာပေါ့အဲအနေနဲ့အမရဲ့ဟိုလှုပ်ရတဲ့ဘဝအခြေအနေကရှောက်လန်းရတဲ့လမ်းလွယ်ကူဒါမဲ့မအဲ့ဒါကိုရအောင်ရှောက်လန်းတယ်ရအောင်လည်းဟိုဖြတ်သန်းတယ်ใครเส้นน่ะมาใครมาทําเนี่ยแหละเส้นแหละแค่ส่วนนี้ก็จะเลยเนาะจะได้ละเส้นนี้มาไม่เส้นได้อ่ะโอเคครับตัวรู้ว่าตู้ปั่นเนี่ยยาวๆยาวๆไล่สั่นเนี่ยมาคู่ย้ายเมหาลีเนี่ยได้เมนโนทิ้งโนมาไปไล่ป่ะเนี่ยทีนี้มาก็อม้าทะชินเนี่ยก็อะเต้กวยทะชินนี่ပဲဒါမဲ့မတူအောင်တော့ရိုက်ထားတယ်ပေါ့နော်အခုဒီဖြစ်နေရတဲ့ယောက်ျားလေးအနောက်ဆုံးတစ္ဆာဖောက်သွားတာပေါ့အဒါမျိုးလေးပေါ့အခုဖြစ်နေကြတဲ့စနိုက်ကျော်သွားခံရတာပေါ့စနိုက်ကျော်သွားခံရတာဟုတ်ကဲ့အလုပ်ရှင်သားအဲ့လိုပုံမျိုးလေးပေါ့အဲ့လိုမျိုးလေးညံ့ပါဟုတ်ကဲ့ပြောမမီဒီမောဆမ်မွေးလည်းဖြစ်တယ်ပေါ့နော်ပြောတစ်ချင်းလေးရလဲကျွန်တော်လည်းအဆင်ပြေလိုက်တယ်ပေါ့အချင်းလိုက်တာမလိုက်တာတဲ့ဒါအမားနဲ့ကိုကျွန်တော်အချင်းချင်းဆိုတော့လိုက်ပေးချင်တာပေါ့။အဲ့လိုအဲ့လိုမျိုးစိတ်နေပေါ့။အဲဇန်ညိုးနေအားလုံးကညီမကြီးရ။ညီမကြီးရ။ရေးဒါမှမဟုတ်ဒါရိုက်တာလည်းနည်းနည်းလေးကူပေးရပေါ့နော်။အာဒါမှမဟုတ်အဓိကဒီဟိုအဲဇန်ညိုးမော့ဇန်ညိုးကအဓိကကိုရေးရပေါ့နော်။ပြီးတော့ညီမကအသက်ကွဲတဲ့လူရေပါတယ်။အာဒိုင်ဗိုးဆိုတော့လေ။ဒါပေါ်တင်မဲ့ပြောလိုက်ပါအဲဟိုတော်တော်များများလည်းသိပြီးမှာပါအဲ့တော့ကြတော့အာဒီ single mom လို့လည်းပြောလို့ရပါတော့အဲ့အနေနဲ့အမရဲ့ဟိုလှုပ်ရတဲ့ဘဝအခြေအနေကရှောက်လန်းရတဲ့လမ်းလွယ်ကူဒါမဲ့မအဲ့ဒါကိုရအောင်ရှောက်လန်းတယ်ရအောင်လည်းဟိုဖြတ်သန်းတယ်အဲဒီအခုကျောင်းအကြီးဖြစ်နေတဲ့အချိန်မှာလည်းဒီကျောင်းအကြီးကိုခေါင်းရောက်နေကိုအတွက်ကဘာလုံးဝဖြစ်အောင်ဟိုဒီခြေနေမှာမအတွက်ဘာမှမလုံးနိုင်ဒါပေမဲ့ဒါလေးလုံးကြည့်မယ်ဒါလေးတော့ရသေးတယ်ပေါ့နော်အဲ့လိုတချင်းဆိုရင်လည်းအဲ့လိုပဲစိတ်ခွာဖြစ်ရင်တော့နည်းစကားလိုက်တာအာဘယ်လိုမှမစိတ်နာပြီးတော့အဲ့လိုဖျားကြရလေးခွာဖြည့်ပြီးတော့အဲဆူလိုက်တယ်ဆိုရင်မအဲ့လိုပေါ့အဓိကဟိုပေါ့တရားလေးမှတ်ပြီးဆူလိုက်တယ်ဆိုရင်โอเคပါအာမသင်ထွက်လာရင်တိမပါဘူးပြီးရဲ့အချင်းတော့လည်းမဆုထားအေးတိရမှာပါဟောအဲ့လိုမျိုးလေးကြိုးစားထားပါဟောဒီအန်ဒီရတာအမကျွန်တော်အကူလေးရဲ့တစ်စက်တွေသာပါဝင်လို့ပြောလို့ရတာပါတယ်ပါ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 တယ်ပါပါတယ်ဟိုပါနော်အဲတတိယတာပါပါတယ်ဒါလေးကြည့်လို့မယ်ဒါလေးကြည့်လို့မယ်ပြောဟာဘလို့လဲသူဟာမောင်လေးနဲ့လည်းချိန်ရတာမလို့ဘူးမတော့မောင်တော့နှစ်ယောက်ဆိုလို့ရှင်ဒါဟာဘလို့ရောင်းလဲဟိုဟာတော်တော်လေးနော်ချိန်လိုက်ရတာဟိုဟာခဏခဏလွယ်ရသုံးပါလားရှင်အဲနောက်ဆုံးမှဟိုပါလေမအက်ဆီဒန့်လည်းဖြစ်တယ်သိရတယ်အက်ဆီဒန့်ဟိုဖြစ်တော့အဲ့မှလည်းတခါလွယ်အဲ့လိုနောက်ရက်တည်းလည်းလွယ်ညှိပြနောက်ဆုံးခုမှဒီနေ့မှအာညှိလို့ရတော့မောင်လေးဒီခါတော့ရပြီဆိုပြီးဝမ်းသာတကြီးနဲ့ခုမှသူနည်းပဲရိုက်ချင်တာဟုတ်အဲ့လိုဖြစ်နေအားကြောင့်ပေါ့ဟုတ်ကဲ့လောမရှော့ခဲ့ဘူးเนาะမရှော့ဘူးမဒါလောက်ပဲဇာလောက်မှာမအစ်စ်ရှိရဒါမှဟိုရင်တော့ interview တွေမှာတော့လည်းဖြေခဲ့တယ်မဒါလောက်ဝင်ဆိုတော့ဒါလောက်ဝင်ဒါကိုလည်းရအောင်လုပ်တယ်အစ်အကျင့်မှာပါရှိဟုတ်ဟုတ်ပါဘာဖြစ်ဟာ charity break တူပေါ့เนาะဟာကိုအမကိုချစ်သည်ဖြစ်စေမုန်းသည်ဖြစ်စေဟာဟာဘာဖြစ်အမဘက်ကတော့ချစ်ပါတယ်အပိမှုပြိတဲ့chicken မှုအပိမှုလည်းလိုချင်ပါတယ်ပေါ့နော်အာဒီလိုမျိုးစူးစမ်းထားရတဲ့လည်းဟိုဟာကိုအပိစီချင်ပါတယ်အဲအပိဖို့လည်းမျောလဲပါတယ်ဟိုအမကိုကျွန်တော်တို့တယောက်ဖိဆောင်ထားတဲ့ဒီဗီဒီယိုလေးထွက်လာရှင်လို့
မွေးရမိကြပါအားပေးကြပါလို့ကျွန်တော်ပြခေါ်ပါတယ်။ online ပေါ်ပါပဲအားပေးရမှာပါ။ဟိုက online ပေါ်ပါပဲအားပေးရမှာပါ။ဟိုကတခြင်းနာမည်လေးကဒီဘွားဒီမြတ်ပေါ့နော်။အဲနောက်ပြီးတော့ဟိုကဇာမတိုင်ငယ်လောက်မှန်းထားပါတယ်။ဟုတ်